မြန်မာပြည်မှာပဲတရားလုံးမဲ့မြင်ရပါရှိတယ်ဒီနေ့ရဒီစားပြားမှာတော့ဒါသက်ကိုရိတ်တာလဲဝိုင်းအဲအကြောင်းရှိမှရှိတယ်တော်တော်အချင်းပေါင်းဆိုင်မျိုးရောက်ရှိနေရပါတော့ဒီတော့ဒီအချင်းပေါင်းဆိုင်နေမှာဘာရရနိုင်လဲဆိုတော့ရည်ရတူလေးရအကြည့်ကြအောင်နော်ဟာအမဒီမှာဘာအချင်းပေါင်းလေးရမှာရှိဒီရဒီဒီဒီမမန်ဒီကြောက်ကော်ဒီလေးမျိုးရရပါတယ်ရှင်ပြီးတော့ဒီပန်တီးရဲ့မလကာဒီရဲ့နှစ်နဲ့ဒီရဲ့ကျတော့သုံးမျိုးရောပေးတယ်ပန်တစ်တော်နဲ့ပန်တီးနဲ့ကျတော့နှစ်မျိုးရောပေးတယ်အဲ့ဒီမှာအဲ့လေးမျိုးလေးကိုရောပြီးတပွဲလောက်လုပ်ပေးပါလေးမျိုးရတပွဲဟုတ်ကဲ့ပါမပိနဲ့လားအမှုနဲ့လားဟုတ်ပိနဲ့တပွဲမဟုတ်တဲ့တပွဲမပိနဲ့တပွဲမဟုတ်တဲ့တပွဲအဆက်လေးကပုံမှန်ရှိရယ်ဆက်ဆက်ဆက်လေးရှိရယ်ဆက်လျှော့ရယ်ပုံမှန်လားပုံမှန်လားကွာတရတီးတို့ဘေးတီးတို့ပန်းတီးပတ်တစ်တို့မလကာတို့အကုန်လုံးပေါက်ရင်တော့10လောက်တော့ကျော်တယ်ပေါ့။စားတော့ကကြတော့တရတီးခွေးတို့ပေါ့။တရတီးခွေးတွေမမှန်ကြီးကျဲကော်ဒီမနဲ့တီးတင်မောဒီတုတ်လည်းရတယ်။ပန်းတစ်တော်လည်းရှိရတယ်။တို့လာတာတွေကကြတော့စပီတီးတို့ကျဲကော်တီးတို့တွေပြီးတော့ချင်းဟောပေါ့ဆန်ကစ်တီးတို့ကျဲတို့လာပြီးတယ်။ချူချာကြတာကြတော့မပြီးတော့မပြီးတာချူချာကြတာရှိတယ်။ငံပြားရတော့မတုံးခွေးအစတွေကမတုံးတော့ဆိုတော့လေငံပြားရင်းနေလို့အစတွေကဆိုတော့မပြီးလေးနဲ့စလုပ်တာဆိုတော့မပြီးလေးမမယူရတိုင်းမယူရတိုင်းမှာတုတ်တယ်လို့လို့ပါအဲ့လိုလေးပဲတုတ်ပြရပါတယ်။မဟုတ်မြမကကြအတီးလေးကိုတက်တန့်ကြည့်ရင်လည်းထားတယ်။တုတ်ထက်ကကြာမှတုတ်ထက်ကကြာရင်လည်းလက်အိတ်လေးနဲ့တင်းတင်းစကြလေးတုတ်ပြပါရစေ။ပုံမှန်တော့မရှိပါဘူးကိုရဲ့။ဒါကြတော့လေကြာတဲ့အချိန်ကြာရင်တော့ကြာတယ်လို့ပဲ။ဝေးရတဲ့ကတော့ရောင်းရတယ်ပြန်ပြဘူး။ဝေးရတဲ့ကတော့ရိုင်းတော့ပုံပဲ50ကျော်ကျေရခါကြတော့တရားနည်းပန်းလောက်ပဲရှိရဲ။တခြားမာလို့ရကြဒလီလေးတွေရှိရဲ။ဒလီရကြတော့ပန်နာတို့ကဖူမောတို့ပေါ့။ပန်နာတို့ရဲ့မောပလက်ရဲ့ခရက်ရဲ့တုံမျိုးရောရဲ။စိုက်တာကြတော့အချင်းစိုက်ရင်တော့ပေါ့တော့တရက်ဒီခွေးဒီမမှန်ဒီကျဲခေါ်ဒီအဲ့လိုမျိုးလေးကပိုးထွက်တယ်။ဖြိုရီရတော့ကြတော့အစုံတော့မရှိဘူး။ရတာကြတော့ပင်မဲရတယ်။ဒီလိုရှိရင်စံကစ်ဒီဖြိုရီရတယ်။တမယာရီတို့ပေါ့နော်တမယာရီရတယ်။ဒီရှင်ချင်းစော်ကားသီးဖြော်ရေးဆိုတာလေရတယ်။ဒါရောက်အပီးရဲ့အဲ့ဒါတော့ကျေးဇူးတင်ပါတယ်ရှင်ပြီးတော့လေလေနောက်ထပ်ပေါ့ဒီအတီးတုပ်လေးတွေကိုပို့ပြီးတော့ကောင်းအောင်တုပ်ပေးပါမယ်ရှင်ဒီနေ့မှာတော့ယဒီကဒါအချင်းပေါင်းလေးစားရင်လည်းပြည့်တက်ကြည်အားလုံးနှုတ်ဆက်လိုက်ပါတယ်အားလုံးပဲတတ်တာ